โอเคเจ้าทีนี้มาแบรนด์นี้เลยเจ้าเนี่ยเปียวจีอ่ะแบรนด์นี้ဆိုတာကเจ้าဒတ်ချ်စကားလုံးဖြစ်တယ်ပေါ့เนาะ Brandy Brandy Blonde Wine အဲ့ဒီစကားလုံးကနေပြီးတော့စဉ်းသက်လာတဲ့ Brand Wine လို့အဓိပ္ပာယ်ရတဲ့အဲကိုဟောတမျိုးပေါ့နော်โอเคအဲ့တော့ brandy တွေကိုဘယ်လိုလုပ်လဲ brandy တွေကိုဘယ်လိုလုပ်လဲဆိုလို့ရှိရင်ကျွန်တော်တို့များသောအားဖြင့်ပေါ့နော်ဒီ white wine တွေကိုကျွန်တော်အချင်ဖောက်ထားတဲ့ fruit juice တွေနဲ့တက်သားစီပိုင်းတွေထဲမှာနှစ်နှစ်လောက်အနည်းဆုံးထားပြီးတော့မှကျွန်တော်ဈေးကွက်ကိုရောင်းချကြရတယ်ပေါ့နော်သူ့ရဲ့ဒီအညိုရောင်ကာလာကလည်း white wine နဲ့ fruit juice တွေနဲ့တက်သားစီပိုင်းတွေထဲမှာပေါ့နော်နှစ်တွေအကြာကြီးထားတဲ့အခါကြတော့ဗျာဒီတက်သားစီပိုင်းအနေပဲဖြစ်လာတဲ့အရာပေါ့နော်တကူတကကြီးထည့်သွင်းထားတဲ့အရာမဟုတ်ဘူးပေါ့နော်โอเคအခု cognac ဆိုတာပါတယ်cognac ဆိုတာကကျွန်တော်တို့ brandy အကြောင်းပြောရင်တော့မပါမဖြစ်ပဲပေါ့နော်။ဘာလို့လဲဆိုလို့ရှိရင်တော့ cognac ကလည်း brandy ပဲ။ဒါပေမဲ့ cognac တွေကပြင်သစ်နိုင်ငံမှာရှိတဲ့ဒီ brandy တို့ wine တို့ထုတ်တဲ့ cognac တွေတာကထွက်တဲ့ brandy တွေကိုပဲကျွန်တော်တို့ cognac လို့ခေါ်လို့ရတယ်။ဟုတ်ပါဗျာခင်ဗျာမြန်မာနိုင်ငံမှာကွန်နီယက်လုပ်တယ်ဆိုရင်ဒါကွန်နီယက်မဟုတ်ဘူးပေါ့နော်။မြန်မာနိုင်ငံဈေးကွက်ထဲမှာတွေ့ရတဲ့ cognac တွေဆိုလို့ရှိရင်များဒီ Hennessy တို့ပြီးလို့ရှိရင်ဒီ Martell တို့ပြီးရင်ဒီမြန်မာနိုင်ငံမှာဈေးအကြီးဆုံးလို့တောင်ပြောလို့ရတယ်ပေါ့နော်။Louis XIII လိုမျိုးဒီ echo hall တွေရာလဲ cognac ပဲပေါ့เนาะခုနည်းတူပဲပေါ့เนาะဒါပေမဲ့မြန်မာနိုင်ငံမှာတော့ကျွန်တော်အဲ့ဒီအမျိုးအစားကိုတိတ်မတွေ့ဘူးဗျကျွန်တော်ပဲမတွေ့တာလဲဖြစ်ကောင်းဖြစ်နေတယ်ဒါပေမဲ့မြန်မာနိုင်ငံမှာလဲလူတိနေကြလို့မတွင်းတာလဲဖြစ်ကောင်းဖြစ်နေတယ်ပေါ့เนาะအဲ့ဒါကဘာလဲဆိုတော့ amniac amniac လို့ခေါ်တဲ့ brandy ပေါ့เนาะဒီ amniac လို့ခေါ်တဲ့ brandy ရာလဲ cognac လိုပဲပြင်သစ်နိုင်ငံမှာရှိတဲ့ wine တို့ brandy တို့ထုတ်တဲ့ data တခုဖြစ်တဲ့ amniac data ကထွက်တဲ့ brandy တွေကိုပဲ amniac လို့ခေါ်လို့ရတယ်။ဒီနိုင်ငံမှာ brandy ထုတ်တယ်ဆိုလို့ရှိရင်ဒါကတော့ amniac ဖြစ်မှာမဟုတ်ဘူး brandy ပဲဖြစ်မှာပေါ့နော်။အဲ့ okay ဒါကတော့ brandy အကြောင်းနေပေါ့နော်။ဆက်ပြီးတော့ဘော်ဒါတို့အနေနဲ့ပေါ့နော်ဒီ brandy ဝယ်လို့ရှိရင်တွေ့ရမယ့်အမှတ်အသားအကြောင်းလေးဆက်ပြောမယ်ပေါ့နော်။ဒီမှာဆိုလို့ရှိရင် XO လို့ကြီးထားတယ်ပေါ့နော်။အဲ့တော့ brandy တွေဝယ်တာပဲဖြစ်ဖြစ် cognac တွေဝယ်တာပဲဖြစ်ဖြစ်အများအားတွေ့နေကြတဲ့အမှတ်အသားတွေအားဆိုရင် VS ရှိမယ်ပြီးလို့ရှိရင် VSOP ရှိမယ်ပြီးရင် XO ဆိုတာရှိမယ်ဗျာအဲ့တော့ဒီ3ခုကတော့အများနဲ့တွေ့ရမယ် Brandy ဝယ်ဝယ်ဒါမှမဟုတ်ရင်လည်း Cognac ပဲဝယ်ပဲပေါ့နော်ဒီဟာကတော့အများနဲ့တွေ့ရမယ် Okay အဲ့ဒါတွေကဘာတွေလဲပေါ့နော်ကျွန်တော်ဒီမှာတွေ့နေရတဲ့ VS ဆိုတာကဗျာကျွန်တော် Very Special လို့ပြောတာဗျာအဲ့တော့အဲ့ဒီ Very Special လို့ပြောထားတဲ့ Cognac ဖြစ်ဖြစ် Brandy ဖြစ်ဖြစ်ကတို့ရဲ့ Golden Cask တဲမှာပေါ့နော်ကျွန်တော်ခုနပြောတဲ့တက်သားစီပိုင်းတွေထဲမှာအနှစ်ယူရတဲ့အချိန်ကာလဆိုရင်အနည်းဆုံး2နှစ်ရှိတဲ့ Brandy တွေ Cognac တွေကို VS လို့ပေးလို့ရတယ်ပေါ့နော်အဲ့တော့ဟုတ်ပြီဆက်ပြီးတော့ VSOP ဆိုတာပါလဲ VSOP လို့ရေးထားတဲ့ပလင်းတွေရဲ့စာအရှိကောက်ကပေါ့နော် Very Superior Old Pale အဲ့လိုနေပဲရတယ်ဒီ VSOP လို့အမှတ်အသားပါတဲ့ Brandy ဖြစ်ဖြစ် Cognac ဖြစ်ဖြစ်အဲ့ပလင်းတွေအားဆိုရင်တက်သားစီပိုင်းတွေထဲမှာအနည်းဆုံးရေးရယူတဲ့တက်တန်းက minimum 4နှစ်ရှိရတဲ့ Brandy တွေပေါ့နော်နောက်တစ်ခုက XO XO ဆိုတာက extra o လို့အဓိပ္ပာယ်ရတယ်အဲ့တော့အဲ့ဒီ XO အမှတ်အသားပါတဲ့ brandy တွေကသူတို့ဒီ wooden cask တွေမှာ age ယူရတဲ့တက်တန်းကအနည်းဆုံး10နှစ်ပေါ့နော်10နှစ်နဲ့10နှစ်အထက်တည်းရှိတဲ့ကျွန်တော် brandy တွေကိုပဲ XO extra o လို့ပြောလို့ရရပါတော့ဒါကလည်း2018မှာ law အရချိန်လိုက်တာပေါ့နော်အမှန်က2018ရှိပါလို့သူတို့6နှစ်လောက်ဆိုရင်ကိုပဲ XO ဆိုတက်လို့ရတယ်ပေါ့နော် XO လို့ပါတဲ့ပလင်းတွေကိုဘော်ဒါတို့အနေနဲ့ tiny မှာဝယ်မယ်ဆိုလို့ရှိရင်တော့ဈေးရှယ်ကြီးမှာတော့ထေချပါတယ်ဒါပေမဲ့တခုတော့ရှိရပြာကျွန်တော်ဝယ်ထားတဲ့ဒီ beehive ပေါ့ဒီကောင်ဆိုလို့ရှိရင်တော့3,000 2,000 3,000 4,000 ပေါ့နော်အဲ့လိုဝင်းကျင်ပဲရှိရဒီကောင်ဘာလို့ဈေးရန်ပေါ်နေလဲတော့ကျွန်တော်မသိဘူး brandy ဖြစ်နေလို့လားပေါ့နော်ဒါကတော့ချွင်းချက်ပေါ့ဗျာတကယ်တမ်းသာဘော်ဒါတို့က Hennessy လိုဟာမျိုးတို့ပြီးရင်ဒီ Martell လိုဟာမျိုးတို့ XO ယူသွားဈေးမိကြည့်လိုက်ပါမရှိဘူးဆိုရင်တော့3,000အောက်ထက်ပဲပေါ့နော်โอเคဒါကတော့ကျွန်တော်ဒီတလောက် brandy အကြောင်းလေးတွေကိုစုပြီးတော့ knowledge sharing လေးလုပ်ပြရဲ့ video ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောရတဲ့ brandy အကြောင်းတွေထဲမှာကြံခဲ့တဲ့အကြောင်းအရာလေးရဖြစ်ဖြစ်မားနေတဲ့အကြောင်းအရာလေးရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ရဲ့ comment အောက်မှာကျွန်တော်တို့ရဲ့ viewer လေးသိအောင်ပြပြပါလို့ရတယ်ပေါ့နော်အဲ့တော့ပြပြတဲ့ brother တို့ကိုလည်းကျွန်တော်တကယ်ကျေးဇူးတင်ပါတယ်ကျွန်တော် page မှာပေါ့နော် cocktail phony တွေတင်တယ်ဒီ alcohol အကြောင်းတွေတင်ပါတယ်ဒါပေမဲ့ဒီ area တွေတင်လို့ကျွန်တော်တို့အရက်တော့ဖို့တိုက်တွန်းတဲ့ page မဟုတ်ပါဘူးအဲ့တော့ဒီ video ကြည့်နေတဲ့ပေါ်လာရဲမှာ session နဲ့အသက် session နဲ့မပြည့်သေးရလို့ဆိုလို့ရှင်တော့အရက်မတောက်သေးဘူးပဲကျွန်တော်အကြံပြုချင်ပါတယ်ကြည့်ပြတော့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ကတော့ challenge မြန်မာကိုခံမှာဖြစ်ပါတယ် Cheers ကျွန်တော်တို့ now view မှာပြန်ကြမယ် bye bye